မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ2ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာပဲဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်မြို့တော်စစ်တွေမှာစစ်ကောင်စီကညမထွက်ရအမိန်ထုတ်ပြန်လိုက်ပါတယ်။ဒီကနေ့မနက်ပိုင်းမှာပဲမန်စီမြို့နယ်ထဲကတပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဝိုင်းမော်မြို့မှာတစ်ရှူငပြောတထေးတွေခေါ်လာတဲ့တရုတ်ဆက်နှစ်ဘင်းကားတွေအစားဒေသခံကားတွေကိုဘာကြောင့်ပြန်ပြီးတော့အသုံးပြုနေကြတာလဲနိုင်ငံတော်ကိုအသစ်ပြန်လည်တိဆောက်တဲ့နေရာမှာကြိုတင်ပြင်ဆင်တဲ့အနေနဲ့ဆိုပြီးတန်တာလက်နက်ကန်အဖွဲ့၃ဖွဲ့နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ဘာတွေကြေညာခဲ့ကြပါသလဲကရီနီတွေကဘာတွေလှုပ်သွားမှလဲဆိုတာနဲ့စစ်အာဏာသိမ်း၃နှစ်ပြည့်တဲ့အချိန်မှာပြည်တွင်းစစ်ပွဲတွေရဲ့အခြေအနေကိုလေးလာသူတွေကဘလို့သုံးသပ်ထားပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မတူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်မှာစစ်ရေးအရှိန်မြင့်တက်လာမှုနဲ့အတူမြို့တော်စစ်တွေမှာတော့ညမထွက်ရအမိန့်ကိုစစ်ကောင်စီကကြာပြင်းနေမနေ့ကထုတ်ပြန်လိုက်ပါတယ်ည9နိုင်ကနေမနေ့4နိုင်ထိဖြစ်တယ်လို့မြို့ခံတွေကပြောပါတယ်ညမထွက်ရအမိန့်ကိုမနေ့ကညနေ9နိုင်လောက်မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှူးကရက်ွက်တွေကိုလိုက်လံကျင်ညာနေခဲ့တယ်လို့လူမြင်ကွင်းမှာလည်းစာတွေလိုက်ကတ်ထားတယ်လို့စစ်တွေမြို့ခံတယောက်ကနရင်ဂျရာတည်င်းဌာနကိုပြောပါတယ်ရခိုင်ပြည်ထဲကမြို့နယ်တွေထဲအခြေစိုက်ထားတဲ့စစ်ကောင်စီတပ်မတပ်ရင်းတွေကိုရခိုင်တပ်တော်ရေကထိုးစစ်ဆင်တိုက်ခိုက်နေတယ်လို့တိုက်ပွဲတွေလည်းပြင်းထန်စွာဖြစ်ပွားနေတာပါညတိုင်းဒီပါလဲနဲ့ကြီးတန်တနတ်တန်တွေကြားနေရတဲ့အပြင်စစ်လေရင်တန်တွေလည်းကြားနေရတယ်လို့ရခိုင်ဒေတာကဏ္ဍကပြောပါတယ်။ကချင်ပြည်မန်စီမြို့နယ်တဲကဘလုံဒိန်စာတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကဒီကနေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။အခုသိမ်းပိုက်လိုက်တဲ့တပ်စခန်းကတော့ဘလုံဒိန်စာတပ်စခန်းပုံမရင်းတောင်တက်စခန်းဖြစ်ပြီးခလာရ253ညကထိုင်ထားတာဖြစ်ပါတယ်ဒီတက်စခန်းကို KIA တက်မဟာ3တက်ရင်29ကတက်ဖွဲ့ဝင်တွေနဲ့ KPDF ပူးပေါင်းတက်ဖွဲ့တို့ကသိမ်းပိုက်ခဲ့တာပဲဖြစ်ပါတယ်ဖေဖော်ဝါရီလ1ရက်နေ့မနက်ကစပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်ညပိုင်းမှာတော့စစ်ကောင်စီတပ်သားတွေဟာစခန်းကနေထွက်ပြေးသွားပြီးနောက်မှာ KIA ပူးပေါင်းတက်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်ထိခိုက်ကြဆုံးမှုအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူးရှင်ချင်းမြင့်နယ်ပလဲဝါမြို့နယ်တိုင်ဒေသအတွင်းပိုကြီးပုံနဲ့ထောက်လန်းရဲအရာရှိပါဝင်စစ်ကောင်စီတပ်သား15ယောက်ကိုအစုလိုက်အပြုံလိုက်ဖမ်းဆီးရမိခဲ့တယ်လို့ CDF တိုင်တာဝန်ရှိသူကပြောပါတယ်။အင်္ဂါနေ့က CDF တိုင်ထိန်းချုပ်နယ်မြေအတွင်းစစ်ကောင်စီတပ်ဖွဲ့က3ပွင့်ပိုကြီးတယောက်၊2ပွင့်ပိုတယောက်ထောက်လန်းရဲအရာရှိတယောက်ပါဝင်တက်ကြက်ရဲပေါ်15ယောက်တို့ကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။အဲ့ဒီထဲကစစ်ကောင်စီတပ်သား3ယောက်ကဒဏ်ရာတွေပြင်းထန်နေပြီးဆေးကုသမှုတွေလုပ်ပေးနေတဲ့အပြင်သူတို့ကိုနိုင်ငံတကာစစ်ဖက်ဆိုင်ရာဥပဒေဂျီနီဗာကွန်ဗင်းရှင်းနဲ့အညီကောင်းမွန်စွာထိန်းသိမ်းထားတယ်လို့လည်းဆိုပါတယ်။ဖမ်းဆီးရမိတဲ့သူတွေဟာတမ17လက်အောက်ခံချင်းမြန်တပ်ရင်း8ရင်းကတပ်သားတွေဖြစ်ကြပါတယ်။ကရနီပြည်ရွာတင်မျိုးကနေတိန့်ဆောင်သွားတဲ့မျိုးကန်လူတု900ဝန်းကျင်အတွက်စာနယ်ရိက္ခာနဲ့ဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။လက်ရှိမှာတော့စာနယ်ရိက္ခာလက်ကျန်မရှိတော့တဲ့မိသားစုဝင်တွေလည်းရှိနေပါတယ်။ဒီစပေးဆောင်ပြည်သူ900ဝန်းကျင်ဟာတန်လွင်အရှိတ်အဝါချမ်းတနေရာမှာတိန့်ဆောင်ခိုးလုံနေကြတာဖြစ်ပြီးပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ30ရက်နေ့မှာစတင်တိန့်ဆောင်လာကြတာပဲဖြစ်ပါတယ်။တိန့်ဆောင်နေတဲ့တစ်လအတွင်းအလူရှင်တွေ၊ကူညီပံ့ပိုးပေးတဲ့သူတွေနဲ့အချိတ်ဆက်မရအကြောင်းတစုံတရာအကူအညီတွေလည်းမရှိဘူးလို့ဆိုပါရယ်တင်းချောင်လာတဲ့အချိန်မှာတဲယူလာနိုင်တဲ့ဆန်စီစားနဲ့အရေးပေါ်စားနဲ့ရိတ်ခါတွေကလည်းအချိန်ကြာလာတာနဲ့အမျှနေပါလာတယ်လို့ကုံသွားတဲ့မိသားစုတွေလည်းရှိနေကြပါရယ်ကိုင်းတိုင်းဟ ோம் လင်းမြို့နယ်ရှိပြည်အေးမြို့ကိုဟ ோம் လင်းကာကွယ်ရေးတပ်ဘက်ကထိန်းချုပ်ထားဆဲဖြစ်တယ်လို့ဟ ோம் လင်း PDF ဘက်ကကြာပတေးနေ့မနေ့ကတရင်ထုတ်ပြန်ပါတယ်ရှိပြည်အေးမြို့ကိုကာကွယ်ရေးဝန်ကြီးဌာနအမတ်တစ်စစ်ဒေတာခန်းတိခရိုင်အမတ်နှစ်တိုက်ရင်အပါဝင်မဟာမိတ်တပ်ဖွဲ့တွေက2023ခုနှစ်နိုဝင်ဘာလကစပြီးတိုက်ခိုက်သိမ်းပိုက်ရမိထားတာဖြစ်ပါတယ်စစ်တပ်နဲ့ရှမ်းနီတပ်မတော် SNA ပူးပေါင်းစစ်ကြောင်းကတော့ရွှေပြည်အေးမြို့ကိုပြန်ပြီးထိန်းချုပ်နိုင်ရေးထိုးစစ်ဆင်လာတာကြောင့်စံရွေ23ရက်နေ့ကစပြီး
မြို့အနီးဝင်းကျင်မှာတိုက်ပွဲတွေဖြစ်ပွားနေဆဲဖြစ်တယ်လို့ဟောမလင်းပြည်တီအဖွဲ့နဲ့နိစတူတွေကပြောပါတယ်လက်ရှိစစ်တပ်နဲ့ SNL ဘူပေါင်းစစ်ကြောင်းဟာဟောမလင်းမြို့ကနေရဟယင်နဲ့တိုက်ပွဲနေရာတွေကိုရိတ်ခါနဲ့လက်နဲ့ခဲရံတွေပို့ပေးနေပြီးမြို့ကိုလည်းပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ် ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:22မိနစ်ကနေခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ဝိုင်းမော်မြို့တရုတ်တစ်ရှူးငပြောချံပိုင်ရှင်တွေအသုံးပြုနေတဲ့လိုင်စင်မဲ့တရားမဝင်22ဘိန်းတွဲကားတွေရပ်နားလိုက်ပြီးဒေသခံတွေရဲ့ကားတွေကိုပြန်လည်အသုံးပြုပြီးတော့လုနေကြတာဖြစ်တယ်လို့ဆိုပါတယ်ဘာကြောင့်
ဒီရှုံးငပြောချံပိုင်ရှင်တွေဟာတရုတ်ဘက်ကနေ၂၂ပိန်သွေးကားတွေတင်သွင်းလာပြီးတော့အဲဒီကားတွေနဲ့ပဲငပြောတင်ပို့တာတွေကိုလှုပ်ဆောင်လာတဲ့အတွက်ပြည်တွင်းကကားသမားတွေအလုံရနာခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့၂၀၂၄ခုနှစ်ဇန်နဝါရီလ၂၆ရက်နေ့မှာတော့တရုတ်ငပြောချံပိုင်ရှင်တွေကိုတရားမဝင်ကားတွေအသုံးပြုနေရတဲ့ပတ်သက်ပြီးတိနဲ့အတင်းကနေအစည်းအဝေးခေါ်ခဲ့တယ်လို့ဆိုပါတယ်
main chan nak bela bana. Terus dia beri tangan hari kalau beri tangan awal. Kita yang main kari sih ya terus terus yang ada bana. Ada sesi bawa, bicara sesi bawa bana. Sesi lu tu siapa yang terus chan nak hari beri tangan. Nah, yang saya tu sangat tu beli bela. ADC Wigoro, Kachimbine, Soya Yung Wintega, Malika Kamama Jimba Kebiro, Kachimbine, Winjicho Bawi, Du Daimu, Yemin Jiri Tayo Kebiro, Lysen Meteo Nanganga Gari Yenabo, Yena Ramu Machibu Soyen, Pansi Dari Satan Lo Sandwamejang, Yoso Kerelo, Gatamateo Gat Kenjigo Biovare, Akulo, Siwe Lo Birena, Senorila Nasson Paganizabi, Diamun Gari Yetwa Kerapidelo, Sobare. Kami jauh lebih tahu di petua dora lara mesti. Juru lebih tahu di petua kenapa bungkam tay, aji bungkam di tay mesti jalan lebih cara. Juru, negara negara pasi ni lebih tahu di lebih dia kudurua, kami sering ada jalan di mana. Di dalamnya aji nama lupa lebih jalan lebih apa aja mana. Kami jero dua le, siapa aja mana. Tiwin kari ka, tiada, januari nasi si lama sabi lengan lejar. Terus kembali dia terus jual apa na, si wajah saya ada, kahkah ma, alu terus jual apa na, jual itu terus jaga aje. Si wajah ma tiada mungkin kari ko, nanti nasi lekunye Februari la tiada ni kan esapi, pandu ma pi telu sebenar, lahir cinti lo pemi damu macam tebu lo tuas sepiu balai, kat maria piu suci ya, anak mendingin kaya, tiada tisu ngapiu cempai sini, kat maria na udah bodo longan we lo keja bemek, tapi tu kalau ma pi songkin kaya bi. Tayo tisu ngapiochen pasinwe ha, tapi tu ni mu opsi biru tiamu ni lana. Lain seme kari tinjau bi, atau piu kerajaan, bi tu ngat tida kanu ye tiawun kasi tonga jo ha, tong la la elu yen nak kerajaan piu pare. Anak tinggal la tong ne adun sekarang si taka jasho muri miala bi nengan dogu atip yang le disau dan niama, jodin pinsene ni ne tanda lana kai tong pune muda ni nyu ye soya enyu jiro ha bong tebo ta ye di jadu ku cama ge pare. Eri jema kini muda tu ta ye parti KNPP ka belu pawai madale suraguro kanara wadi time tren tanaga mole miaga suzi ten sabi bahmesum. กรณีมีดาตัวเตยปฏิเคนพีพีเอตุยมุนเนอุอังสามิกาบาลูนายเงินรถติดจ้ะเพื่อเสียตั้งเลสุรากูกันเราเรียนทางกูคุลูเปียวว่าเองดีใจมากเลยยูรินาที่กองสีตาบอนะที่กองสีจัดดีจ้ะแต่ส่วนที่กูมีเจ็ดตรงนี้ตัวชุดนี้ที่จ้ะชุดตัวไต้เวอร์ได้มาหนึ่งเดือนไต้เวอร์ได้มาตัวเชื่อมในนี้จ้ะเลยแต่ยังไล่ไปตรงนี้เลยเนี่ยชาวบ้านเลยยังไม่หนาหนึ่งจ้ะง่ายด้วยกว่าจ้ะเลยก็นับย้อนมาที่เรื่อง ไม่ดีกว่าเนาะไม่ดูแลตัวนักการเมืองเสียเลยจะไปหาสิทธิ์จะยังเล่นอะไรก็ไม่ใช่เลยไอ้ตัวเจ้าเสนอเรื่องสิทธิ์จะยังเล่นตัวนี้ชีวิตตัวนี้ชีวิตชีวิตเนี่ยเสนอเรื่องว่าเราจะมีงานเราเสียก็เสนอตัวเราเสนอเรื่องสิ่งที่เราเสีย
ကရင်နီမျိုးသားတိုတဲ့ရေးပါတီ KNPB ချင်းမျိုးသားတပ်ဦး CNF ကရင်မျိုးသားစည်းရုပ် KNU နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့မှာဆက်အာဏာရှင်ချုပ်ငင်းရေးနဲ့ Federal Democracy ပြည်တော်စုတည်ဆောင်းနိုင်ရေးအတွက်အတူတကွလက်တွဲတော်လှန်တိုက်ပွဲဝင်နေကြတဲ့အဖွဲ့အလုံးရဲ့ဘုံတဘောထားယက်တီချက်ကိုထုတ်ပြန်ခဲ့တာပါထုတ်ပြန်လိုက်တဲ့တော်လှန်ရေးအဖွဲ့တွေရဲ့ဘုံတဘောထားယက်တီချက်တွေဟာစစ်ရေးနိုင်ငံရေးတော်လှန်ရေးနဲ့ပတ်သက်ပြီးပြင်ဆင်ဆောင်ရွက်သွားဖို့ရှိတယ်လို့ဦးအောင်ဆန်းမြင့်ကဆက်ပြောပါတယ်ဒီလိုကအခုကတော့တော်လှန်ရေးကာလကြာကာလပြီဒါပြီးလို့ရှိရင်ကျွန်တော်တို့ကအစဉ်ကြွားရေးကာလဒီမျိုးရေးကာလပြီးမှကျွန်တော်တို့ကအနာဂတ်ဖယ်တဲ့ဒီမိုကရေစီပြောင်းစုတည်ဆောက်ရေးကာလဆိုမျိုးအပိုင်းသုံးပိုင်းရှိတယ်အဲ့တော့ဒီအချိန်ကာလသုံးခုတင်မှာကျွန်တော်တို့ကပြင်ဆင်ရမယ့်ဟာတွေကိုကျွန်တော်တို့ကပြင်ဆင်တာပဲဖြစ်တယ်။အဲ့ဒီထုတ်ပြန်ချက်မှာပြည်တော်စုအတွင်းမှာနေထိုင်ကြတဲ့စုံလီသောတိုင်းရင်းသားလူမျိုးစုတွေရဲ့တရုတ်လက္ခဏာတွေကိုကာကွယ်မြင့်တင်ပေးတဲ့ဒီမိုကရေစီရေးအမျိုးသားတန်းသူရေးနဲ့ကိုယ်ပိုင်ပြည်ထောင်ခွင့်အခွင့်အရေးတွေအပြည့်အဝရရှိတဲ့ပြည်နယ်များနဲ့စုဖွဲ့ထားတဲ့ဒီမိုကရေစီပြည်တော်စုတည်ဆောက်ရန်ဆိုတဲ့ရည်မှန်းချက်တွေပါရှိပါတယ်။ဘုံတဘောထားယက်တီချက်မှာညှော်မှန်းချက်ဥတီချက်ယက်တီချက်လုပ်ငန်းအစစ်အစစ်ပါဝင်ပြီးနိုင်ငံရေးမှာမြန်မာစစ်တပ်ရဲ့ပါဝင်မှုကိုအဆုံးသတ်ရတဲ့လက်နက်ကိုင်တပ်ဖွဲ့အားလုံးကိုဒီမိုကရေစီနှိကျရွေးကောက်တင်မြှောက်ထားတဲ့အရက်သားအစိုးရရဲ့စီမံအုပ်ချုပ်မှုအောက်မှာအပြည့်အဝထားရှိသွားမယ်လို့လည်းဆိုထားပါတယ်။အာဏာသိမ်းမှု၃နှစ်ပြည့်လာချိန်မှာစစ်ကောင်စီတပ်နဲ့လက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေရဲ့မပြောင်းလဲတဲ့ယက်တီချက်တွေကြောင့်ပြည်တွင်းစစ်ပွဲအရှိန်အဟုန်ပိုပြီးတော့ပြင်းထန်လာနိုင်တယ်လို့အကဲခတ်တွေကသုံးသပ်ကြပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကချီလီယာစုစည်းထားပါတယ်။စစ်ကောင်စီကလည်းဇန်နဝါရီလ31ရက်နေ့မှာခေါ်ယူတဲ့မျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာတည်ငြိမ်အေးချမ်းနဲ့တာမန်အနေထားရောက်အောင်လိုအပ်ချက်နဲ့လှုပ်ဆောင်ရမယ့်အချက်တွေကိုအရှိန်အဟုန်မပြတ်ဆက်လုပ်နိုင်ဖို့တပ်တန်း6လထပ်မံတိုးမြှင့်ခဲ့ပါတယ်။ဗိုလ်ချုပ်ဦးကြီးမင်းအောင်နိုင်ကတော့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုကြီးတည်ဆောက်နေချိန်မှာနိုင်ငံကိုပျက်စီးရာပျက်စီးချောင်းလုပ်နေတဲ့တစ္ဆာမဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရှိနေတာဟာတိုင်းပြည်အတွက်အန္တရာယ်ကြီးမားတယ်လို့ကာလုံစည်းဝေးမှာပြောသွားခဲ့ပါတယ်။ကင်မျိုးသားစီယောင်း KNU အထွေထွေအတွင်းရေးမှူးချုပ်ဖရိုဆော့တာတိုမူကစီယောင်းစုဟာဒီလိုမျိုးတုံ့ပြန်မယ်ဆိုတာမျှော်လင့်ပြီးသားဖြစ်တဲ့အတွက်နိုင်ငံရေးဥတီချက်ကိုလက်ခံတဲ့အထိစည်ရင်းနည်းနဲ့ဖိအားပေးသွားမယ်လို့တန်လွင်တိုင်းကိုပြောပါတယ်။ဒီစေအုပ်စုကဒီလိုမျိုးသူ respond လုပ်မယ်ဆိုတာကျွန်တော်တို့မျှော်လင့်တာပြည်သားပဲလေအဲ့တော့ကျွန်တော်တို့တိုးမြင့်ပြီးတော့ဖိအားဆက်ပေးဖို့ပဲရှိတာပေါ့နော်စေအုပ်စုကတော့စစ်ရည်နီလန်းတယ်ပဲသူ့ကိုဖိအားပေးတာပဲသူနားလည်လိမ့်မယ်လေနော်ဒါပေမဲ့တစ်ဖက်မှာလည်းလူတုကလည်းဆက်ပြီးတော့အားလုံးဒီပြည်သူတော်လှန်ရေးဖြစ်တဲ့အားလျော်စွာကျွန်တော်တို့တူတကွာဆက်ပြီးတော့ဖိအားပေးကြဖို့လိုတာပေါ့နော်ဒီ6ချက်ကိုလက်ခံတဲ့အထိပေါ့ဟုတ်ကဲ့စည်ရင်းနိုင်ငံရေးလေလာသူဦးတန်းစိုးနိုင်ကနှစ်ဖက်စလုံးကသဘောထားမပြောင်းတဲ့အတွက်မြမအရေးဟာငိမ့်ချက်နဲ့ဆွေးနွေးပွဲဖြစ်မလာဘဲတိုက်ပွဲအရှိန်ပြင်းထန်လာလိမ့်မယ်လို့တန်လွင်တိုင်းကပြောပါရစေ။နှစ်ဖက်လုံးကသဘောထားမပြောင်းတဲ့အတွက်မြောက်နိုင်ငံလည်းဆက်ပြီးကြံဖက်နေတယ်။ကျွန်တော်တို့တိုင်းနာနဲ့ခံဖွဲ့ကြည့်ရလေ NUG နဲ့ပူးပေါင်းပြီးတော့သူ့ရဲ့စစ်ကောင်စီထွက်ခြားရေးတိုက်ပွဲကိုဆင်နွှဲတော့မှာဖြစ်ပါတယ်။အဲဒါကြောင့်ဗမာပြည်ရဲ့အခြေအနေကအေဂျင့်တီနေနဲ့ငိမ့်ချက်နဲ့ဆွေးနွေးပွဲတွေဖြစ်လာကြတာအကြောင်းရှိပဲနဲ့တိုက်ပွဲရှိဖို့ပုံမြင့်ထိုင်ပြင်ထန်မြင်လာလိမ့်မယ်လို့ကျွန်တော်ကတော့ခင်ပြပါတယ်ဆန္ဒရှင်စနစ်ခြုံငင်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွတော်လှန်တိုက်ပွဲဝင်တွေကြားတဲ့ NUG အပါအဝင် EAO တွေဖြစ်တဲ့ကရင်အဖွဲ့ KNU ချင်းအဖွဲ့ CNF KNDI အဖွဲ့ KNPB တို့ကဇန်နဝါရီလ31ရက်နေ့မှာဘုံသဘောထားယက်တီချက်တွေထုတ်ပြန်လာတာပါအဲ့ဒီထဲမှာဆန္ဒသိမ်းမှုကိုဖယ်ရှားပြီးမြန်မာစစ်တပ်ရဲ့နိုင်ငံရေးမှာပါဝင်နေတာကိုအဆုံးသတ်ဖို့2008ဖွဲ့စည်းပုံခြေခံဥပဒေကိုအပြီးတိုင်ဖျက်သိမ်းဖို့နဲ့အဲ့ဒီဥပဒေကိုပြန်လည်အသက်သွင်းရန်ကြိုးပမ်းမှုမှန်သမျှကိုတိုက်ဖျက်ဖို့ဆိုတဲ့နိုင်ငံရေးယက်တီချက်တွေဖြစ်ပါတယ်။တော်လှန်ရေးအဖွဲ့တွေကတော့နိုင်ငံရေးညှော်မှန်းချက်ဥတီချက်ယက်တီချက်နဲ့လုပ်ငန်းစဉ်တွေလက်တွေ့အကောင်အထည်ဖော်နိုင်အောင်မဟာဗျူဟာအရအရေးကြီးတဲ့ကဏ္ဍဆောင်မှာပူးပေါင်းရေးရန်တရားတွေဖွဲ့စည်းသွားမယ်အပြင်သက်ဆိုင်တဲ့တော်လှန်ရေးမဟာမိတ်အင်အားစုတွေနဲ့လည်းဆက်လက်ပူးပေါင်းညှိနှိုင်းသွားမယ်လို့အသိပေးထားပါတယ်။စစ်ကောင်ဆောင်က MNDAA နဲ့ TNNA တို့ကလည်းရှမ်းမြောက်မှာရှိတဲ့တပ်စခန်းတွေနဲ့နေဆက်ကုံတွေရေးလမ်းကြောင်းတွေကိုတိုက်ခိုက်ခဲ့သလို AA ကလည်းရခိုင်ပြည်နယ်မြောက်ပိုင်းရှိဒေသအချို့မှာတိုက်ပွဲတွေပေါ်ဆောင်နေတယ်လို့ဆိုပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။